တော်အခမ်းအနားကြီးကိုအောင်မြင်စွာဖွင့်လှစ်လိုက်ပြီးဖြစ်ပါကြောင်းကြေညာအပ်ပါရရှင်
လိုက်ဆိုလေးတော့နော်ပြီးတော့ဆွေးရကြလား ဆက်လက်ပြီးအထူးဆုရရှိတဲ့အာမဂနဲ့ကမာရုံမျိုးနဲ့တကူမေရိပ်ဖွဲ့အားဖိတ်ခေါ်ရပါတယ်ရှင် ရွှေတော်နဘာလူလူတော်နာလူရဲလူမတဲ့တလူရဲအာဆိုတော့မေမွေအောက်ကလေးတနာတာနဲ့ပြုံးလို့ပြီးတာမဟုတ်ဘူးကွယ်အောက်ကလေးတနာတာနဲ့ပြုံးလို့ပြီးတာမဟုတ်ဘူးကွယ်ပြေစားတာနဲ့ပြေးလိုက်ရတာဝက်စားပါပဲအလုံးတင်နေပြေးစားတာနဲ့ပြေးလိုက်ရတာဝက်စားပါပဲအလုံးတင်နေကျိုးသစ္စာလာရောက်ခြင်းခံရမလားဘယ်လိုလဲကျိုးသစ္စာလာရောက်ခြင်းခံရမလားဘယ်လိုလဲရိုးရိုးသားသားနဲ့ကျုပ်တို့မျိုးမှာကကြည်တတ်တယ်မြန်မာနှစ်သက်ကိုခါသမ ्या မှာမိဘပြည်သူအပေါင်းနဲ့တကွကြည့်ရှုတဲ့တငယ်ချင်းတွေအားလုံးစိတ်ချမ်းသာကြကိုယ်ကျမ်းမာခြင်းတွေနဲ့ပြည့်စုံပြီးလူရည်ဆန္ဒတွေနှလုံးသွင်းရတဲ့အပြည့်စုံကြပါစေကြောင်းဆုမွန်ကောင်းတောင်းပေးလိုက်ပါရရှင်။နောက်လာမယ့်ဗီဒီယိုတစ်တွေကိုလည်းလက်မလွတ်စေဖို့အတွက်ကျမရဲ့ channel ကိုလည်း subscribe လုပ်ထားပေးဖို့မမေ့ပါနဲ့အောင်နော်။အားလုံးပဲနှစ်သက်မှာပျော်ရွှင်ပါစေရှင်။